တောက်ကိုရီးယားဟာငါးနဲ့တွင်ပထမဆုံးအကြိမ်ဖြစ်အော်တိုဘာလ၄ရက်နေ့ကဂျပန်နိုင်ငံကိုဖျက်ချော်ပြီးဒုံးကျည်တဲ့ဆင်းကိုပြစ်လွတ်ခဲ့ကြောင်း AP ကရေးသားဖော်ပြထားပါတယ်။အဆိုပါဒုံးကျည်မှာနျူကလ িয়ার စွမ်းအင်ပါဝင်ပြီးအမေရိကန်ပိုင်ဆိုင်တဲ့ဂွမ်ကျွန်းအထိကျော်လွန်ရောက်ရှိနိုင်တာကြောင့်ဂျပန်ပြည်တွင်းမှာဘေးလွတ်ရာပြောင်းရွှေ့နေကြရန်အရေးပေါ်သတိပေးချက်ထုတ်ပြန်ခဲ့ရပြီးမိရထားသွားလောက်များရပ်ဆိုင်းစေခဲ့ပါတယ်။ယခုပြစ်လုပ်မှုမှာ2022ခုနှစ်အတွင်းပြည်ပစုံတဲ့နျူကလ িয়ার လက်နက်ပိုင်ဆိုင်နိုင်ရေးအတွက်ဒုံးကျည်စမ်းသပ်မှုများအရှိန်မြင့်နေတဲ့မြောက်ကိုရီးယားရဲ့ရန်စောက်မှုအရှိဆုံးလက်နက်သရုပ်ပြခြင်းဖြစ်ကြောင်း AP ကဆက်လက်ရေးသားထားပါတယ်။အဆိုပါလို့ရဟာအမေရိကန်နဲ့မဟာမိတ်များကိုချင်းချောက်မှုတရားဖြစ်မြောက်ကိုရီးယားပေါ်နျူကလ িয়ার ပိုင်ဆိုင်တဲ့နိုင်ငံတစ်ခုလို့အသိမပြုစေခဲ့ပါတယ်။ဂျပန်နိုင်ငံကိုဖျက်ချော်ပြီးတာဝဲပေးပယ်တဲ့ဒုံးကျည်ပြစ်လွတ်ခဲ့တဲ့မြောက်ကိုရီးယားလို့ရဟာအနေနဲ့ကြီးမားလာပြီးမစိမချင်းဆုံးဖြတ်ချက်ဖြစ်တာကြောင့်ပြင်းထန်စွာရှုံချကြောင်းအမေရိကန်ကပြောကြားခဲ့ပါတယ်။ဒီလိုရဟမတိမငင်ဖြစ်စေပြီးတော့ကုလသမဂ္ဂလုံခြုံရေးကောင်စီဆုံးဖြတ်ချက်တွေနဲ့နိုင်ငံတကာဘေးကင်းစံနှုန်းသတ်မှတ်ချက်တွေကိုမြောက်ကိုရီးယားကပြောင်ပြောင်တင်းတင်းဂိမ်းမဆိုင်တဲ့အကြောင်းပြသနေပါတယ်လို့အမေရိကန်ကဆက်လက်ပြောကြားခဲ့ပါတယ်။အစောပိုင်းပြစ်လွတ်ခဲ့တဲ့ဒုံးကျည်မှာတာလတ်အကွာဝေးပိတ်ခတ်နိုင်မယ်လို့တောင်ကိုရီးယားသမ္မတရွန်ဆော်ရဲကပြောကြားခဲ့သလိုအစောပိုင်းဒုံးကျည်မှာတာလတ်အကွာဝေးဒါမှမဟုတ်အဲ့ဒီထက်ပိုပြီးတော့ပြန်တန်းရောက်ရှိနိုင်တယ်ဆိုတာယူဆကြောင်းဂျပန်ကာဝေးဝန်ကြီးယာဆူကာဆူဟာမာဒါကမှတ်ချက်ချခဲ့ပါတယ်။တကယ်လို့အော်တိုဝါလာ၄ရက်နေ့ကပြစ်လုပ်မှုမှာတာဝဲပဲ၃ကြီးပါဝင်ပါကအဆိုပါ၃ကြီးဟာအမေရိကန်ပြည်တွင်းအထိပင့်မတ်ထားတဲ့လက်နက်စမ်းသပ်မှုတစ်ခုဖြစ်နိုင်ကြောင်းစစ်ရေးကျွမ်းကျင်သူများကပြောကြားပါတယ်။ယခုဖြစ်စဉ်ကြောင့်2019ခုနှစ်နောက်ပိုင်းပထမဆုံးခြေအလက်အဆင့်3ပေးချက်ကိုဂျပန်အာဏာပိုင်များကထုတ်ပြန်ခဲ့ပြီးနိုင်ငံရဲ့ရှေ့မြောက်ဒေသခံများအားကယ်ဆယ်စကမ်းများလို့ပြောင်းရွှေ့နေကြရန်အရေးပေါ်နှိုးဆော်ခဲ့ပါတယ်။မြောက်ကိုရီးယားဂျပန်ဘက်သို့ရခင်ကလည်းတာလတ်ပေဟွာဆောင်တွဲဒုံးကျည်ကို၂ကြိမ်တိုင်တိုင်ပြစ်လုပ်ခဲ့မှုပါတယ်။